ဘောမချန် channel ကိုကြည့်ရှုအားပေးကြတဲ့ညီကိုများအလုံးပဲမင်္ဂလာပါ။ဒီနေ့တော့နိုဝင်ဘာ2ရက်နေ့ရက်နောက်ဆုံးရအားကစားသတင်းလေးတွေကိုတင်ဆက်ပေးမှာပါ။ပထမအဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့ Real Madrid အသင်းရဲ့နောက်ခံကစားမာလီပြည်သူမီလီတာအိုကတော့ COVID-19 ကိုကူးစက်ခံထားခဲ့ရကြောင်းသိရပါတယ်။အသက်22နှစ်အရွယ်ပဲရှိတဲ့နောက်ကန်ကစားမာလီဖြစ်သူကတော့ COVID-19 ကိုကူးစက်ခံထားခဲ့ရတဲ့ကြောင်းလာမယ့်အင်ကာနီညမှာကစားမယ့်အင်တာမီလန်တင်းတဲ့ချန်ပီယံလိပွဲစဉ်ကိုတော့လွဲချော်တော့မှာလည်းဖြစ်ပါတယ်။လူငယ်နောက်ကန်ကစားမာလီဖြစ်တဲ့အီတာမီလီတာကတော့ပြီးခဲ့တဲ့တနင်္ဂနွေနေ့မနက်ခင်းကမှကလပ်တင်းရဲ့တာဝန်ရှိသူတွေကကစားသမားတွေအားလုံးကိုစစ်ဆေးမှုတွေပြုလုပ်ခဲ့တာပြီးနောက်ကန်ကစားသမားတွေဖြစ်တဲ့အီတာမီလီတာကတော့ COVID-19 ကိုကူးစက်ခံထားခဲ့ရကြောင်းရီယယ်မထွေအသင်းကတရားဝင်ထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီကစားသမားလေးကတော့လာမယ့် Real Madrid အသင်းရဲ့အရေးကြီးပွဲစဉ်အချို့ကိုလွဲချော်တော့မှာလည်းဖြစ်ပါတယ်။နီးပြပြည်သူဇီဒန်ကတော့အခုလိုမျိုး၎င်းကစားသမားလေးကိုလာမယ့် Inter Milan တင်းတဲ့ပွဲစဉ်မှာဆုံးရှုံးရမှာဖြစ်တဲ့အကြောင်းစိတ်မကောင်းဖြစ်မိကြောင်းနဲ့သူ့ရဲ့နေရာမှာဆိုလို့ချင်းတော့ Ramos နဲ့ Varane တို့ကစားသမားတွေရှိနေခဲ့သေးတဲ့အကြောင်းကလပ်တင်းရဲ့နောက်တန်းကစိုးရင်ဖွယ်ရမှာရှိကြောင်းပြောဆိုခဲ့ပါတယ်။နောက်ကန်ကစားသမားလေးဖြစ်တဲ့ Inter Milan ကတော့ Real Madrid အသင်းမှာဒီယာဒီမှာဆိုလို့ချင်းတော့နီးပြပြည်သူဇီဒန်ရဲ့ဦးစားပွဲမှုတွေရရှိနေခဲ့တာဖြစ်ပြီးကလပ်တင်းရဲ့နောက်တန်းမှာဆိုတော့ပုံမှန်ဆိုသူတို့ပွဲထွက်ခွင့်တွေရရှိနေခဲ့တာလည်းဖြစ်ပါတယ်။အသက်အရွယ်ငယ်ရွယ်သေးတဲ့ဒီကစားသမားလေးဖြစ်သူကတော့ Real Madrid အသင်းရဲ့နာကပ်မှာအရေးပါတဲ့နောက်ခံကစားသမားတစ်ယောက်ဖြစ်လာနိုင်တာကြောင့် Real Madrid အသင်းရဲ့နီးပြပြည်သူဇီနက်ဒင်းဇီဒန်ကတော့အခုကတည်းကကစားသမားကိုယုံကြည်မှုတွေပေးကပွဲထွက်ခွင့်တွေများစွာပေးအပ်နေကြတာလည်းဖြစ်ပါတယ်။နောက်ထပ်တစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ United အသင်းရဲ့ကနဝင်ကစားသမားတွေဖြစ်တဲ့ Paul Scholes နဲ့ Gary Neville တို့ကတော့မင်းညာကရှုံးနေခဲ့တဲ့ Arsenal အသင်းနဲ့ United အသင်းတွေရဲ့ပွဲစဉ်ပြီးမှနီးပြပြည်သူ Ole Gunnar Solskjaer ရဲ့နှီးစနစ်အသုံးစွဲမှုတွေကိုဝေဖန်မှုတွေပြုတ်လုသွားခဲ့ပါတယ်။ဒီပြပြည်သူအိုလီဂနာဆိုရှာကတော့ပြီးခဲ့တဲ့နှစ်ဒီဂရီက United အသင်းရဲ့ပွဲချက်တွေကိုအကောင်ဆုံးဖျက်ချော်လာနိုင်ခဲ့တာဖြစ်ပေမဲ့မနေ့ညကအာဆင်နယ်အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာဆိုလို့ရှင်တော့အိမ်ခွင်း Old Trafford မှာအာဆင်နယ်အသင်းကိုရှုံးနိမ့်သွားခဲ့တာကြောင့်ဝေဖန်တိုက်ခိုက်မှုတွေများစွာကိုဒီပြပြည်သူဆိုရှာကခံနေခဲ့ရတာလည်းဖြစ်ပါတယ်။ဒီပြပြည်သူအိုလီဂနာဆိုရှာကတော့ Premier League အိမ်ခွင်းပွဲစဉ်တွေမှာအယံကိုစိုးဝါတဲ့ရလဒ်တွေကိုပိုင်ဆိုင်ထားခဲ့တာဖြစ်တဲ့ကြောင့်လူများစုကဝေဖန်တိုက်ခိုက်မှုတွေရှိထားခဲ့ကြတာဖြစ်ပေမဲ့ပြီးခဲ့တဲ့နှစ်က UEFA Champions League ပွဲစဉ်တွေကိုအကောင်ဆုံးကျော်ပြတ်ပြသထားခဲ့တဲ့ကြောင့်ဝေဖန်တဲ့ဒီခဏတက်စိတ်သွားခဲ့ပြီးမြန်မာညကပွဲပြီးမှတော့ပြန်လည်ထွက်ပေါ်လာခဲ့ကြတာပါ။တင်းရဲ့ကွင်းနဲ့ကစားသမားဟောင်းကြီးပြည်သူပေါ်စကူကတော့ကလပ်တင်းရဲ့အဓိကကွင်းနဲ့ကစားသမားနှစ်ယောက်ဖြစ်တဲ့ Fred နဲ့ Matt Tomini ကိုမနေ့ညကပွဲစဉ်ရဲ့ခြေစွမ်းနဲ့ပတ်သက်ပြီးတော့စိုးဝါလာတဲ့ခြေစွမ်းနေဖြစ်ကြောင်းဝေဖန်မှုတွေထုတ်ထားခဲ့တာဖြစ်တဲ့ပြင်အတင်းရဲ့ကွင်းနဲ့ကစားသမားဟောင်းကြီးနောက်တစ်ယောက်ဖြစ်တဲ့ Ryan King ကလည်း Oligana Sosha အနေနဲ့လာမယ့်နေ့ဒီမှာယာရုကနေထုတ်ပယ်ခံရမယ်ဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ကရီနေဗီကတော့ပြီးခဲ့တဲ့နှစ်ကခြေသွမ်းပြသခဲ့တဲ့ကစားသမားတွေကိုအများအပြားပွဲထုတ်လာခဲ့တဲ့ဆိုပြီးမဲ့ကစားသမားတွေကို position အချိန်နှောင်းနေပြုလုပ်ကတက်တမတ်တည်းမရှိတဲ့နှီးစနစ်တွေကြောင့်ဝေဖန်မှုတွေပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ Oligana Sosha ကတော့လာမယ့်နေ့ဒီမှာကလပ်တင်းရဲ့ကစားမုံတွေကိုပုံမကောင်းမောင်ပြုလုပ်သွားမှာဖြစ်ကြောင်းပြောဆိုမှုတွေရှိထားခဲ့တဲ့ဆိုပြီးမဲ့နှီးပြပြည်သူ Sosha ရဲ့ United အသင်းပေါ်မှာထားတဲ့နှီးစနစ်တွေကတော့တပွဲနဲ့တပူမတူညီပဲအချိန်နှောင်းနေများပြားစွာပြုလုပ်ထားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီရဲ့အပေါ်မှာပဲအဓိကအပြင်ဝေဖန်မှုတွေပြုလုပ်နေခဲ့ကြတာဖြစ်လို့ Oligana Sosha ရဲ့နှီးစနစ်တင်တဲ့ကစားပုံတွေကပုံမှန်မရှိတာကြောင့်ဝေဖန်တိုက်ခိုက်မှုတွေများစွာခံနေခဲ့ရတာပါ Manchester United အသင်းကတော့ဒီ 2020-2021 ခုနှစ်ပရီးမီးယားလိဂ်ဘောလုံးရာသီမှာအိမ်ခွင်းမှာရှုံးနေခဲ့တာဟာ၃ပွဲတည်းရှိထားခဲ့တာဖြစ်ပြီးပရီးမီးယားလိဂ်မှာဆိုလို့ရှိရင်လည်းအမှတ်တွေများပြားစွာဆုံးရှုံးထားခဲ့ရတာကြောင့်ဝေဖန်မှုတွေများစွာရင်ဆိုင်နေခဲ့ရတာလည်းဖြစ်ပါတယ်နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ကျွန်တော် Chelsea တင်းရဲ့နှီးပြပြီးသူ Frank Lampard ကတော့ဝဆန်ကွင်းရဲ့ကစားသမားဖြစ်တဲ့ Declan Rice ကိုဇန်နဝါရီပြောင်းရွှေ့မှာခေါ်ယူဖို့အတွက်ပြင်မှတ်ထားမှုတွေရှိနေခဲ့တဲ့ဆိုတဲ့သတင်းမှာနီးပြပြည်သူ Frank Lampard ကတော့ကွင်းရဲ့ကစားသမားဖြစ်သူ Declan Rice ကိုတော့ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ကလေးကခေါ်ယူဖို့ကြိုးပမ်းခဲ့တာဖြစ်ပြီးပေါင်နှံ80ကိုပေးချေဖို့အတွက်အဆင်မပြေမှုတွေဖြစ်ခဲ့တာကြောင့်၎င်းကစားသမားကိုခေါ်ယူဖို့ကနောက်ဆုတ်ခဲ့ရတာလည်းဖြစ်ပါတယ်လူငယ်ကစားသမားလေးဖြစ်သူ Declan Rice ကတော့ဝဆန်တင်မှာကောင်းဆောင်မှုပုံစံတွေများပြားစွာပြသထားခဲ့တာဖြစ်လို့အထင်ကြီးဝေရာခြေစွမ်းတွေကိုလည်း၎င်းကယုံကံပြသထားခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်နီးပြပြည်သူ Frank Lampard ကတော့ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကလေးကကစားသမားကိုခေါ်ယူဖို့အတွက်ကြိုးပမ်းမှုတွေရှိထားခဲ့ပြီးမြဲဝဆန်တင်းကတတ်မှတ်ထားခဲ့တဲ့ပေါင်သန်း80ကိုပေးချေနိုင်ခဲ့ခြင်းမရှိတာကြောင့်အဆင်မပြေဖြစ်ခဲ့ရတာလည်းဖြစ်ပါတယ်။တိုးတိုးလေးလာမယ့်ဇန်နဝါရီပြောင်းရွှေ့မှာဆိုလို့ကျွန်တော်၎င်းကွင်းလင်ကစားသမားလေးဖြစ်သူ Declan Rice ကိုတော့ပေါင်သန်း60နဲ့စတင်ကန့်လန့်မှုတွေပြုလုပ်တော်မယ်ဆိုပြီးတော့တည်ရပါတယ်။ဝဆန်တင်းကတော့၎င်းတို့ရဲ့ကွင်းလင်ကစားသမားလေးဖြစ်သူကိုအခုလက်ရှိ၎င်းရရှိနေတဲ့လစာတဲ့နှစ်စာပို့ပြီးတော့စာချုပ်တရံထမှန်တိုးပြီးချုပ်ဆိုဖို့ကြိုးပမ်းနေကြတာဖြစ်ပြီးနီးပြပြည်သူ Frank Lampard ကတော့ Declan Rice အနေနဲ့ဝဆန်တင်းရဲ့ကန့်လန့်မှုကိုပယ်ချလိုက်မယ်လို့ယုံကြည်နေတာဖြစ်တဲ့ကြောင့်ဇန်နဝါရီပြောင်းရွှေ့မှာပေါင်သန်း60နဲ့ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ကြောင်းလည်း Daily Mail သတင်းစာကဖော်ပြထားခဲ့တာလည်းဖြစ်ပါတယ်။ဝဆန်တင်းကတော့၎င်းတို့ရဲ့ကစားသမားလေးကိုပေါင်သန်း80ဒီအနည်းဆုံးလိုချင်နေကြတာဖြစ်ပြီးကစားသမားလေးကလည်း Chelsea တင်းကိုပြောင်းရွှေ့ဖို့အတွက်ကြိုးပမ်းမှုတွေပြုလုပ်နေကြတာကြောင့်အခုလက်ရှိ၎င်းရရှိနေတဲ့လစာ6000နဲ့ Developer ကပေါင်13000တိပေးချေကစာချုပ်တွေထပ်မံတိုးပြီးချုပ်ဆိုဖို့အတွက်ကန့်လန့်မှုတွေပြုလုပ်ဖို့ကြံရွယ်နေကြတာလည်းဖြစ်ပါတယ်။
။ဒါကြောင့်နီးပြားပြီးသူ friend lambda ကတော့၎င်းကစားသမားလေးဖြစ်သူကလည်းကဝက်ဆန်တင်ရဲ့ကန်လန်နဲ့စားချုပ်ကိုပယ်ချသွားမှဆိုပြီးတော့ယုံကြည်နေခဲ့တာဖြစ်တယ်လို့ကစားသမားလေးကိုလည်းဇန်နဝါရီပြောင်းရွှေ့မှာ၎င်းတို့စီလာကျင်နေတာဖြစ်တာကြောင့်ပေါင်သန်း60000ရောင်းနဲ့ခေါ်ယူဖို့အတွက်ကန်လန်မှုတွေပြုလုပ်သွားမှာဖြစ်ကြောင်းလည်း Daily Mail ကဖော်ပြထားပါတယ်။နောက်ထပ်သတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့နီးပြားပြီးသူဂျိုဆေမော်ရီညိုကတော့မနီညာက၎င်းတို့အတွက်အနိုင်ကိုသွင်းယူပေးခဲ့တဲ့လူသားဝင်ကစားသမားဖြစ်သူကာရာဘီနဲ့ပတ်သက်ပြီးတော့ချီးကျူးပြောဆိုမှုတွေရှိသွားခဲ့ပါတယ်။အတင်းကိုတနင်္ဂနွေစာချုပ်နဲ့ Real Madrid အတင်းကနေပြန်လည်ရောက်ရှိလာခဲ့တဲ့၎င်းတိုင်ဝမ်ကစားသမားပြည်သူကာရက်ဘီကတော့မနီဂျာကဘရိုက်တန်တင်းတဲ့ပွဲစဉ်မှာနောက်ကျကိုနေတူအနိုင်ရရှိအောင်ဆွမ်းဆောင်ပြီးသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။အိမ်ခွေမှာဘရိုက်တန်ကိုလက်ခံကစားခဲ့ရတာဖြစ်ပြီးအနိုင်ရရှိဖို့အတွက်ခက်ခဲနေခဲ့ချိန်မှာဒုတိယပိုင်းမှာလူသားဝင်ရောက်လာခဲ့တဲ့တောင်ပံကစားသမားပြည်သူကာရက်ဘီကတော့ကောင်းတိုက်ကိုတွင်းယူပြီးတော့အနိုင်ရယူပြီးသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီပွဲပြီးမှဆိုလို့ကျွန်တော်နီးပြပြီးသူဂျိုဆေမော်ရီညိုကကာရက်ဘီရဲ့တွင်ကိုနဲ့ပတ်သက်ပြီးဝမ်းသာမိကြောင်းနဲ့သူ့အနေနဲ့ဒီကလပ်အသင်းကိုအများကြီးကူညီပေးနိုင်လိမ့်အောင်ပဲလို့လည်းမျှော်လင့်မိကြောင်းဆိုထားခဲ့ပါတယ်။ကာရက်ဘီကတော့ရီယယ်မက်ဒရစ်အသင်းမှာဘောလုံးပွဲတွေမကစားခဲ့ရတာဟာကြာရှည်လာပြီးဖြစ်ပေမဲ့စပါးအသင်းကိုပြန်လည်ရောက်ရှိပြီးဂျိုဆေမော်ရီညိုနဲ့ပြန်လည်လက်တွဲခဲ့တဲ့အခါမှာဆိုလို့ရှိရင်တော့၎င်းကစားသမားဖြစ်သူကယုံကြည်မှုတွေပြန်လည်ရရှိလာခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အခုလက်ရှိမှာဆိုလို့ကျွန်တော်၎င်းအတွက်လိုအပ်နေတဲ့အတွင်းကိုကလည်းကိုယ်တိုင်အတွင်းယူပေးသွားနိုင်ခဲ့ပြီဖြစ်တာကြောင့်လာမယ့်နေ့ဒီမှာတော်တရန်ဟော့စပါအတင်းအတွက်ဒီကစားသမားကပို့ပြီးတော့လုပ်ပြနိုင်တာတွေကိုတွေးရှိရလိမ့်မယ်ဆိုပြီးတော့နီးပြပြည်သူကဆိုထားခဲ့ပါတယ်။နီးပြပြည်သူကိုယ်တိုင်ကတော့စပါအတင်းတစ်တင်းလုံးဟာကစားသမားပြည်သူကရက်ဘေးအတွက်ပုံမှုကူးဆိုင်ကြကြောင်းနဲ့ကစားသမားပြည်သူကလည်းအတင်းအတွက်ပေးဆက်ခြင်းစိတ်တင်နဲ့ကစားပေးထားကြောင်းပြောဆိုမှုတွေရှိထားခဲ့တာဖြစ်တယ်လို့ကရက်ဘေးအနေနဲ့လာမယ့်နေ့ဒီမှာဒီထက်အများစွာပိုတိုးတက်ဖို့အတွက်ကြိုးစားအောင်မှာဖြစ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။အသက်31နှစ်အရွယ်ရှိပြီတဲ့ဝေးတောင်မန်ကစားသမားပြည်သူကာရက်ဘီကတော့ရီယယ်မက်ဒရစ်နဲ့တူရင်ဟော့စပါအသင်းမှာခြေစွမ်းပြသမှုတွေရှိထားခဲ့တာပြီးလွန်ခဲ့တဲ့တနှစ်လုံးတော့ရီယယ်မက်ဒရစ်အသင်းမှာပွဲထွက်ခွင့်ရရှိဖို့အတွက်အများစွာယုံကန်ခဲ့ရပါတယ်။ဒါကြောင့်တနှစ်အငါစာချုပ်နဲ့၎င်းရဲ့အသင်းဟောင်းပြတဲ့၎င်းရဲ့အသင်းဟောင်းကိုပြန်လည်ရောက်ရှိခဲ့တဲ့အပြီးမှာပဲမနီညာကဘရိုက်တန်အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာအသင်းအတွက်အနိုင်ကိုသွင်းယူပေးသွားနိုင်ခဲ့တာပါ။နောက်ထပ်တစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော်နီးပြပြည်သူ friend lambda ကတော့လက်ရှိဆွီဒင်ကလပ်အသင်းတစ်ခုဖြစ်တဲ့မယ်မိုအသင်းရဲ့နောက်ကန်ကစားသမားလေးဖြစ်သူကိုလာမယ့်ဇန်နဝါရီပြောင်းရွှေ့မှာခေါ်ယူဖို့အတွက်ကြံရွယ်နေတယ်ဆိုတဲ့ဒီမှာအသက်21နှစ်ရွယ်သာရှိတဲ့နောက်ကန်ကစားသမားလေးဖြစ်သူအန်နယ်အာမတ်ဟိုဆေးကိုတော့ဇန်နဝါရီပြောင်းရွှေ့မှာပေါင်6တဲ့သမား9တန်းခန့်နဲ့ခေါ်ယူဖို့အတွက်ပြင်ဆင်နေတာလည်းဖြစ်ပါတယ်ဒီပြပီသူ friend lambda ကတော့လက်ရှိကလပ်တင်းရဲ့နောက်ကန်ကစားသမားတွေနေရာမှာတကယ်ကိုအသုံးကျတဲ့ကစားသမားတွေရှိနေခဲ့တဲ့ဆိုပြီးမဲ့လူငယ်ကစားသမားတွေနဲ့တူအပြန်လဲအစားထုတ်ဖို့အတွက်ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။အသက်21နှစ်ရွယ်သာရှိတဲ့မေမူတင်းရဲ့နောက်ကန်ကစားသမားလေးဖြစ်သူကတော့၎င်းရဲ့ဆွေတင်ဆိုင်မှာတကယ်ကိုကောင်းမွန်တဲ့ခြေသွင်းတွေကိုပြသပေးထားခဲ့တာဖြစ်ပြီးမြင်မလာတဲ့အကြီးတွေးတွေနဲ့တဲလန့်တွေကိုပိုင်ဆိုင်ထားခဲ့တာကြောင့်ဒီပြပီသူ friend lambda ကသဘောကျနေခဲ့တာပါ။ဒါကြောင့်ပေါင်6တက်သမား9တန်းခန့်နဲ့၎င်းကစားသမားကိုတော့ဇန်နဝါရီပြောင်းရွှေ့သို့မဟုတ်နွေရာသီပြောင်းရွှေ့နေ့တွေမှာခေါ်ယူဖို့အတွက်ကြိုးပမ်းသွားမှာဖြစ်ကြောင်းဒေးလီမီကဖော်ပြထားတာလည်းဖြစ်ပါတယ်။နောက်ကန်ကစားသမားလေးပြည်သူအန်နယ်ကတော့ပြီးခဲ့တဲ့2019ခုနှစ်ကမှ Nordian Forest အတင်းကနေမယ်မူကိုရောက်ရှိလာခဲ့တာပြီးနီးပြပြည်သူ friend lambda ကတော့ဒီနောက်ကန်ကစားသမားလေးပြည်သူကို Nordian Forest မှာတွေကခြေသွမ်းပြသမှုတွေရှိထားခဲ့တာကြောင့်နှစ်သက်နေခဲ့တာဖြစ်ကြောင်းလည်းဒေးလီမီကဖော်ပြခဲ့တာလည်းဖြစ်ပါတယ်။ကလပ်တင်းမှာနောက်ကန်ကစားသမားပြည်သူတွေဖြစ်တရားကိုစီးပါအပါဝင်ရှိနေကြတာဖြစ်တော်လည်းပဲတရားကိုစီးပါက36နှစ်အရွယ်ရှိနေပြီဖြစ်တဲ့ကြောင့်ဒီကစားသမားရဲ့နေရာကိုအစားထိုးဖို့တော့နီးပြပြည်သူ friend lambda ကိုတိုင်ကကြိုးပမ်းမှုတွေရှိလာခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ဒါတွေကတော့နိုဝင်ဘာ2ရက်နေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။